ရှင်တို့ကကျမကိုဖမ်းတယ်ပေါ့ရှင်တို့ပြောတော့ကျမကိုဖမ်းတယ်ဆိုလမ်းမပေါ်မှာကျမတို့တွေအများကြီးမြင်နေရပါလားရှင်တို့ရဲ့အကြောက်တရားတွေကိုကျမတို့တွေအများကြီးရဲ့မကြောက်တရားကဝိုင်းထားပါလို့ကျမကဒီအခန်းထဲမှာလွတ်မြောက်နေပြီရှင်တို့ကအပြင်ဘက်မှာအချင်းကြနေကြတယ်ရှင်တို့တရားတွေပိတ်တယ်ကျမတို့တွေကရင်ထဲကချီတက်လာနေကြပါရှင်တို့အတန်ကကပေဒီအဖြစ်ဟုတ်ဆေးဘူးတဲ့ကထွက်လာတယ်ရှင်တို့ရဲ့အကြောက်အလန့်ဟာပြဖောက်ပြီးခတ်တာမှာကျမတို့အများကြီးကပြောဆုံးပွဲရနှစ်တစ်ဖြစ်ပါစေလို့ဆုတောင်းပေးတာပြောကြရလားကျမကပကြီးကားထဲမှာကျမကတချင်းထဲမှာကျမကကြပြားထဲမှာကျမကစာအုပ်တွေထဲမှာကျမကတင်ညွှန်းသားတွေထဲမှာကျမကမင့်ခွန်းတွေထဲမှာကျမကအချို့နှလုံးသားထဲမှာကျမကအချို့တွေးကြောထဲမှာကျမကအမှန်တရားထဲမှာကျမကသမတရားထဲမှာရှင်တို့ပြောတော့ကျမကိုဖမ်းတယ်ဆိုစစ်ကိုမြင်အောင်ထားပြီးချွေးသည်တွေတုတ်လိုက်အောင်ရှင်တို့ပြောတော့ကျမကိုဖမ်းတယ်ဆိုပြီးဖမ်းထားတဲ့ရှင်တို့ကပဲလွတ်အောင်ပြေးနေတယ်မလားပြည်သူတွေရဲ့နှလုံးသားထဲကကျမပါ